nga, to ba yung susya ma yung mabale, to ba, ina kasabu jin, to chen ma, ba, kung bida ma le, all fi, bihan ma ya, ba, kichen na, son na, kakana ni hima le na, lai kai kus, kung bai bang na, ba na, lai kus, kai ma in, jing kai all fi, sang kim mang to pai su chen nang mai nang ngum pa le na to pai na sa ku sang kim mang ina to pai su chen nang mai nang ngum pa le a to pa chi ka sa ku chen na a chen mai wa tu mi na mai le bo wi mi mai a sang him ma na mai chen lo su tu ye bang mai pa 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 chen lo mi ta ke mai ma ku na ta ke hi ရဲ့နှုတ်ကပတ်တော်လာပြီးအတိုင်းသူတို့ရဲ့ဂျင်ညာချင်းကိုဒီကနေ့ကျွန်တော်တို့တွေအရောက်တိုင်းကနေပြီးတော့မှအဒီကဘုရားကျွန်တော်နဲ့အတူကောင်းချီးပေးကြရအောင်လို့เนาะတအားတာကြောင့်ဒီကနေ့ငချင်းခံသွားတယ်ကျွန်တော်တို့ညီကိုခံမှာเนาะစတီဗန်နဲ့ညီတော်เนาะစတီဗန်ဟုတ်ပြီရှေ့မှာလာပြီပါလို့เนาะကျွန်တော်တို့ခဏလာကျွန်တော်တို့ရဲ့သင်္ဟုတ်ကတာကိုခိုက်ပြီးလဲကျွန်တော်ပြေးနာမှာကျဲအိမ်သားမှာကျေးဇူးပြုပြီးရပြေးပါလို့เนาะခဏကျွန်တော်တို့အားလုံးမတရားကြရအောင်ပြီးတော့မှကျွန်တော်တို့ဒီကကျွန်တော်တို့ရဲ့ဟာလာညီနဲ့ညီမကိုเนาะတင်တော့ဥစ္စာပေါင်းထဲကိုပေါ့လေเนาะကျွန်တော်လက်ခံခြင်းနဲ့เนาะသူတို့ကောင်းကြီးပေးခြင်းကိုကျွန်တော်တို့ကြည့်အောင်တင်တော့ပေါင်းလို့ကျွန်တော်တို့ပြောတဲ့အခါမှာတို့မျိုးထူးထူးဆန်းဆန်းမမြင်စေချင်ဘူးเนาะခရစ်တော်ဖခင်ရဲ့အသွေးတော်နဲ့ရွေးဝါးတဲ့အသင်းတော်ကိုပြောတာဖြစ်တယ်အာမင်เนาะအဲ့ဒီအသင်းတော်ထဲကိုသူတို့တွေပြီးကျွန်တော်တို့ကခရစ်တော်ရဲ့ကိုယ်ငါဝင်ဖြစ်နေကျွန်တော်လက်ခံခြင်းဖြစ်တယ်လို့เนาะပြီးတော့သူတို့အပေါ်မှာကျွန်တော်လည်းအတူတူကောင်းကြီးပေးကြရအောင်မာခင်ဗျာမမနဲ့သူဖားပြေနာခင်နေတယ်အားမတရုတ်တကယ်မနဲ့ဟောင်းခုတဲ့ခုဒီတော့ကျန်နေတာအေဥက္ကဋ္ဌဘိုင်းနာအမတ်စတိုက်ဖိကိတ်နော်အခုဆုံးဖို့ပါဘူးနော်ကြည်အားလုံးတို့ဆုတောင်းကြပါဟာလေလုယာဂလိုရီဟာလေလုယာဟာလေလုယာ
ကြရတယ်အာသွားတဲ့အချိန်မှာကျွန်တော်တို့ကမြန်မာစာဖြေဖို့သွားကြတယ်တကယ်ချင်း၄ယောက်နဲ့ကျွန်တော်အပေါင်း၅ယောက်ပေါ့လေအာသွားတဲ့အချိန်မှာကျွန်တော်တို့မြန်မာစာဖြေဖို့သွားတဲ့အချိန်မှာသူများအင်္ဂလိပ်စာဖြေနေကြတယ်ဟာအဲ့မှာကျွန်တော်စိတ်ညစ်ပြီးတော့ဟာကျွန်တော်တို့မြန်မာစာဖြေရသေးဘူးဒီနေ့မြန်မာစာဖြေရမလဲမြန်မာစာကမနေ့ကပြီးသွားပြီဟာတရားတရားဆိုတော့အဲ့ဆရာမအရှိတ်နေပြီပြောအာမင်းတို့၅ယောက်နောက်နှစ်နောက်နှစ်ပြန်လာကြပါအဲဆိုတော့ကျွန်တော်အလိုလိုနေနဲ့တနှစ်ကနောက်ကျသွားပြီဆိုတော့ကျွန်တော်လေးတန်းကိုနောက်တနှစ်ပြန်ဖြေရတော့ဗောလေဆောင်းပွဲလဲကျန်တဲ့ဟာလည်းပေးမဖြေတော့ဘူးဘာသာမြန်မာစာလွတ်ပြီဆိုတော့ဗမာပြည်ကစနစ်ကအတိတဲ့အတိုင်းပဲတဘာသာလွတ်ပြီဆိုတော့အကုန်လုံးပြန်ဖြေရတယ်ဆိုတော့နောက်နှစ်ကျွန်တော်၅ယောက်စလုံးအေးလေးတန်းမှာပြန်ဆုံကြတယ်တပြောတပားကြီးဗောနော်အဲ့ဒါနဲ့ကျွန်တော်ဟိုပါဗောလေအာလိုရင်းတူရှင်းပြောမယ်ဆိုရင်ကျွန်တော်တို့စာလဲမကြည့်ပါဘူးအမခိုးဖြင်းတဲ့အဲ့လိုပဲအောင်းအောင်လာတော့ခုနှစ်တန်းအ၈တန်း၈တန်းထိရောက်လာတော့ဗောနော်၈တန်းရောက်တော့လဲအာအဲ့မှာကျွန်တော်ကဘယ်လိုဖြစ်လဲဆိုတော့အာတော်တော်လေးအပေါင်းအသင်းမှားခဲ့တယ်အာစီ6ဆိုရင်ကျွန်တော်တို့ဘယ်လိုပြောမလဲအာကျွန်တော်ဗမာအင်္ဂလိပ်ဟိုဟာစီအောင်လို့ဆိုရင်ကန်စာဗောနော်ကျွန်တော်အိမ်ပင်းမှာကလားရှိတယ်သူအိမ်မှာကြိုက်တလောက်ဝယ်လို့ရတာဗောနော်ဟိုတစ်ချက်လောက်ပင်းသူအများကြီးပေးတယ်ဆိုတော့အဲ့ဒါစီ6တွေရှူပြောကြောင်းကားနဲ့မှဘလောက်ဆွဲလဲဘလောက်ထိဆွဲခဲ့လဲဆိုတော့ကြောင်းကားတိကိုယူသွားပြီးတော့ဟိုဟာပိုက်လိုင်းလေးနဲ့တွေ့ပြီးတော့ကြောင်းကားတိကိုယူကြတာအဲ့လောက်ထိတော်တော်လေးကိုအခြေအနေဆိုးတယ်ပြီးတော့ကိုတယောက်တည်းယူတော့လဲအာကောင်းမှန်းသိတယ်လေကောင်းမှန်းသိတော့ဟာဘာဖြစ်ကိုအိမ်မှာလဲစမ်းကြည့်အောင်ပါပဲဆိုပြီးတော့အာတခါကျွန်တော်ကြက်သားထဲမှာကျွန်တော်ထည့်ခဲ့တယ်ပြီးတော့ကိုကတော့ဘာမှမစားဘူးပေါ့နော်သူတို့ဘလို့နေလဲပေါ့လေအာဘလို့နေလဲဆိုတော့ကျွန်တော်ကြည့်ဟာသူတို့တယောက်ပြီးတယောက်ဘာဒီနေ့ဘာဖြစ်နေကြလဲမသိဘူးလေသူတို့ပြောကြတာပေါ့နော်အဲဆိုတော့စိတ်ချောက်လဲအာအဲ့မှာတော်တော်လေးကိုအချိန်နေဆိုတော့ပြောစိတ်ချောက်တောက်တဲ့ချိန်မှာချူခန်းတာတော့မဟုတ်ဘူးเนาะကျွန်တော်အဲ့တော့ကကျွန်တော်ချူခဲတော့ကကျွန်တော်အတွေးခေါ်လေးပေါ့လေအာစိတ်ချောက်ချူပြီးအရသာပေါ့နော်စိတ်ချောက်လေးချူပြီးတော့အာဘယ်လိုပြောမလဲအာသူ့အရသာကဘယ်လိုပြောမလဲဟိုမှာအဂူကြီးတစ်ခုထဲမှာပေါ့လေဂူကြီးတစ်ခုထဲမှာဝင်ပြီးတော့မဆန့်တဆန့်နေပေါ့နော်မောင်မဲနေတဲ့အချိန်မှာဝင်ပြီးတော့ဒီလိုတိုးချက်တိုးချက်နဲ့ဝင်ပြီးတော့ဟိုးထိတ်မှာအလင်းရောင်လေးပေါ့လေအဲ့လိုမျိုးနေရာလေးကိုကွာအဲ့ဒါလေးကိုစဉ်းစားပြီးတော့တစ်ချိန်လောက်ကွာရည်နေတာပြီးတော့တစ်ခါကျတော့လေဟာထမင်းနဲ့လက်နှင်းကန်စားတောက်ပွေးလို့ရှင်းသိမှာပဲထမင်းဆိုရင်ဟင်းမလိုဘူးအရန်စားလို့ကောင်းတာပြီးတော့ကျွန်တော်ကထူးဆန်းတာစိတ်ကြောက်ရှူပြီးဆိုရင်ထူးဆန်းတာဒီမြတ်အောက်ပါလေသူတော်တော်လေးကိုထူလာတယ်ချက်ချင်းသိတာတယ်ဟာကျွန်တော်မှန်နေကြည့်နေကျွန်တော်သိတယ်အမိဘတွေတော့မသိဘူးပေါ့နော်ငါတော်တော်ဆိုးလာတယ်တော်တော်ဆိုးတော့အာနောက်ဆုံးကျတော့မိဘတွေကဘယ်လိုလှုပ်လိုက်လဲဆိုတော့မှကြက်ခိုးတာတော့ပါတော့မိုင်းနာဖြစ်သွားပြီပေါ့နော်ကြက်တွေကိုကြက်တွေလည်းကိုကပြက်ခိုးကြက်ဆိုရင်မစားဘူးတဲ့လူရှိလို့ရှိရင်နော်ကြက်အင်မတန်မှအရသာရှိတဲ့ကြက်ကိုမစားဘူးတဲ့လူရှိခဲ့လို့ရှိရင်ကျွန်တော်ပြောပြမယ်ဟိုဒီဟိုပါမြေကြီးကိုတူးလိုက်မြေကြီးကိုတူးပြီးတော့အဲ့ဒီချက်ကိုလေဟိုကဘာမှမနှုတ်နဲ့ဒီတိုင်းမမြုပ်ဒီတိုင်းမမြုပ်ပြီးတော့အပေါ်မှာမြေကြီးလေးနဲ့ပြန်ဖို့ပြီးတော့အဲ့မှာမီးမွေးတဏ္ဍာရီလောက်ဆိုရင်အဲ့ချက်ကလေကျွန်တော်အခုထိအဲ့ကြက်သားထဲကောင်းတဲ့ကြက်သားကျွန်တော်မစားဘူးသေးဘူးကျွန်တော်အဲ့လောက်ထိကိုအရသာကျွန်တော်ခံစားခဲ့တယ်ကြက်သားလေမယုံရင်စမ်းကြည့်ကြအဲ့တိုင်းပဲလှုပ်ကြည့်ကြတော်တော်ကောင်းတာဆိုတော့ကြက်ဒီပါလေအဲ့မှာတစ်ခါဆိုရင်ဘလို့အာအတိအဆိုလို့ရှိရင်ကျွန်တော်အဲ့ကြက်ကိုဟိုလေသနက်နဲ့ပြစ်တာလေသနက်နဲ့ပြစ်တော့ကြက်ကလည်းချက်ချင်းမသေးဘူးကြက်ကလည်းချက်ချင်းမသေးတော့ဘာဖြစ်လဲဆိုတော့အတော့လည်းဟိုဟာခြုံပုတ်ထဲမှာပြန်နေတာပေါ့နော်အဲ့နာမှာပါစတာဖလားပါစတာအဲအတူအဲ့ဘေးကနေဖြတ်သွားတယ်ခပ်ပြီးဘာလုပ်နေလဲဟာမိဘကြက်ဖန်းခိုင်းလို့ရတာဖန်းနေတာပေါ့လေအကွာကတော့ဟုတ်နေတာပေါ့လေအဲ့တော့ညကြတော့မိအဖေကသူကအရန်ကိုတီးကြတယ်ညဘက်ဆိုရင်သူကအမှောင်တော့မယ်ဆိုရင်ကြက်တွေကိုတကောင်မိတကောင်သူတို့အိယာဝင်တော့မယ်ဆိုရင်တကောင်မိတကောင်တော့ပါလေရီတော်ပေါ့နော်ပြီးတော့တကောင်ကမစ်ဖြစ်နေတာဟာသူကရှာလေရောအဲ့နာဖြစ်ချင်တော့သူပါစာလည်းသူ့ကြည့်နေတာပေါ့နော်ဟာကျွန်တော်ကလည်းအဖေကိုကြည့်ပါစားလည်းဖေးကိုကြည့်ဟာဇာလန်ဘလို့ဖြစ်မလဲပေါ့လေအဲ့ဒါကျွန်တော်လည်းပရင်ပေါ့နေချောင်းကြည့်နေအဖေကလည်းနောက်ဆုံးဟိုပါစတာဦးငုံကဘာလဲရှာနေလဲတဲ့ဟိုချက်တကောင်ပြုတ်လို့ရှာပြနေတယ်ဟာဒီနေ့တားပဲအဖေကတတ်ခိုင်းလို့ဆိုပြီးသူလိုက်တတ်နေတာတော့တွေးလိုက်တယ်လားသိရပါအဲ့ဒါနဲ့ကျွန်တော်တို့လည်း
ဘယ်လိုဖြစ်သွားလဲဆိုတော့အဲဆေးကြောက်ရှူတာနဲ့အဲ့လိုပေါ့နော်မကောင်းတာလှုပ်တာစုံပဲအဲ့နဲ့နောက်ဆုံးကြတော့မိဘကကျွန်တော်ကိုဘယ်လိုဆောင်းမှမသိဘူးဆိုတော့ကျွန်တော်အိမ်ကဖလားအိမ်ကတော်တော်ကြီးတယ်အဲ့မှာအခန်းလေးတစ်ခန်းကိုကျွန်တော်ထောင်လှုပ်ပေးထားတယ်အဲ့ထဲမှာကျွန်တော်တနေကုန်နေရတယ်ထမင်းစားတဲ့အချိန်ပဲကျွန်တော်ထွက်ပြီးတော့ကျွန်တော်ထမင်းစားခွင့်ရတယ်ထမင်းစားဖို့အချိန်မတန်ဘူးဆိုရင်ကျွန်တော်အိမ်ထောင်ထဲကျွန်တော်ပြန်ဝင်ရတယ်။အဲတောင်ထဲမှာလဲဟာကျွန်တော်လဲစဉ်းစားတော့ဗောလေဘာမိဘဘာလို့အဲ့လောက်ကြီးတောင်ကျွန်တော်ဆုံးမလဲဗောလေ။ဟာဒါကျွန်တော်လဲတော်စိတ်သက်ကြတယ်။ဒါပေမဲ့အဲ့လိုထောင်ထဲကပြန်လွတ်လဲမတူဘူးပြန်လှုပ်တာပဲ။ဒီလှုပ်ခဲ့တာဟာတွေပြန်လှုပ်တာပဲ။ဆိုတော့နောက်ဆုံးကျတော့မိဘလဲသူတို့ကအဖေကလဲရိုက်တယ်နော်။သူဟောဒုတ်ရိုးရိုးဒုတ်တောင်မဟုတ်ဒီလောက်ရှိတဲ့ဒုတ်တွေနဲ့ဟိုချတာ။ပေါင်နေပါစေအကုန်ပုံတန်းမှတ်လားမမှတ်ဘူးဒါနောက်ဆုံးကျတော့လူရင်းတူရှင်းပြောမယ်ဆိုရင်ကျွန်တော်ပြောခြင်းနဲ့အချက်လေးပေါ့နော်နောက်ဆုံးကျတော့ကျွန်တော်အဲ့ထောင်ထဲမှာပဲကျွန်တော်ထားတယ်ပြီးတော့နောက်ဆုံးကျတော့မိဘတွေကနေခင်းကျတော့သူတို့ဖခင်ထမင်းစားပြန်လာအမေနဲ့အဲ့တော့သူတို့ထမင်းပွိုင်းမှာပေါ့လေသူတို့အင်အာ throw one နေတယ်ကျွန်တော်ကဘာမိဘတွေကဘာလို့အဲ့လောက်တောင်ဘာလို့ဒီလောက်ဝမ်းနေကျွန်တော်မသိဘူးအဲ့တော့သူတို့ခပ်ပြီးထိုင်နေတယ်အဲ့တော့ကျွန်တော်ထိုင်နေတယ်အဲ့ဒါကျွန်တော်ဟိုကျွန်တော်ခေါင်းပေါ်မှာသူတို့လက်တင်ပြီးတော့ဆူတောင်းပေးတယ်ဟာမိဘတွေတအားငိုတာဟာကျွန်တော်လည်းအဲ့မှာကျွန်တော်စိတ်ကိုချက်ချင်းကိုတခုခုကထိတွေ့တယ်ကျွန်တော်မသိဘူးဘာလဲဒါပေမဲ့ကျွန်တော်မှားမှန်းကျွန်တော်အဲ့မှာကျွန်တော်သိတယ်ဟာငါမိဘကိုငါဒီလောက်လှုပ်တာငါမှားတယ်ဆိုတော့အဲ့ဒီမှာကျွန်တော်စသိတယ်ဆိုတော့အဲ့ဒါမှာတော်တော်လေးကိုငါမိဘတွေလည်းငိုပြီးတော့သူတို့လည်းဖျားလက်ထဲအပ်ပေးတော့ဗောနော်ဆိုတော့နောက်ဆုံးကျတော့ကျွန်တော်လည်းအဲ့မှာတော်တော်လေးကိုဝမ်းနေတယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာလည်းကျွန်တော်သိတယ်ကျွန်တော်မှားမှန်းလည်းကျွန်တော်သိတယ်မိဘကိုဒုက္ခပေးမှလည်းကြည်သိတယ်ကိုယ့်အကူဒုက္ခပေးမှလည်းသိတယ်အထူးသဖြင့်ကိုယ့်မောင်နှမတွေဆိုရင်တော်တော်ဒုက္ခပြီးတာဆိုတော့တစ်ချိန်လုံးငိုနေရတယ်မောင်နှမတွေစဉ်ကျွန်တော်ရိုက်တယ်နှက်တယ်အမျိုးမျိုးပေါ့လေဆိုတော့နောက်ဆုံးကြတော့ကျွန်တော်လဲနောင်တရတယ်အဲနဲ့အဓိကတော့ကျွန်တော်ပေါင်းခဲ့တဲ့လူတွေကိုမပေါင်းဖို့ကျွန်တော်စူးစမ်းလာတယ်ဒါပေမဲ့တော်တော်ခက်တယ်အဲ့ဒါတော်တော်ခက်တယ်ပေါင်းခဲ့တဲ့လူနဲ့မကောင်းတဲ့အပေါင်းအသင်းတွေနဲ့မပေါင်းမှုစူးစမ်းတယ်စိတ်ထဲမှာရှိတယ်သူတို့နဲ့ပေါင်းရင်ဒီလိုပဲပြန်ဖြစ်မယ်ဆိုတာသိတယ်ဒါပေမဲ့ဘလုံးမှမဖြစ်နိုင်ဘူးအဲ့ဒါနဲ့အဖေကဘာလုပ်ပေးလဲဆိုတော့ကျွန်တော်ပင်ပေါင် table လေးလုပ်ပေးလိုက်တယ်ကစားဖို့ပေါ့နော်ပင်ပေါင် table လေးကျွန်တော်လုပ်ပေးတယ်အဲ့မှာကျွန်တော်ပင်ပေါင်ကိုတအားဆွဲပြန်အောင်နေတိုင်းအဲ့မှာပဲနေတိုင်းကစားပြီးတော့ပေါင်းသင်းတွေလည်းလာကြကစားကြအဲ့ဒါနဲ့ကျွန်တော်တဖြည်းဖြည်းအဲ့ကိစ္စတွေကိုကျွန်တော်မိလာတယ်ဘာလို့ဆိုကစားတဲ့ဖက်မှာအာတန်လာတော့နောက်ဆုံးကျတော့ကျွန်တော်တို့အဲ့ဒါရှစ်တန်းရောက်နေပေါ့နော်ရှစ်တန်းရောက်တော့အဲ့မှာကျွန်တော်ចောင်းပေါင်းစုံမြို့နယ်ចောင်းပေါင်းစုံပဲဟာခါးတွေပဲကျွန်တော်သွားရတယ်အဲ့မှာလဲကျွန်တော်73 74လောက်ပဲရှိအောင်မယ်ကျွန်တော်ပထမရတယ်အဲ့တုန်းကလဲဒါပေမဲ့အဲ့ဒါလဲမခံနိုင်ပြန်တော့လာမသိဘူးကျွန်တော်ရှစ်တန်းကကြပြန်ရောအဲ့ရှစ်တန်းကြတဲ့ချိန်ကျတော့ဆံပွဲလွတ်သွားလို့မဟုတ်ဘဲနဲ့ဟိုဘယ်လိုပြောမလဲဒီဟိုကစားလုံးလို့ဖြစ်ပြန်ရောတလားဆိုတော့ကျွန်တော်ပြောချင်တဲ့ချက်က adjust မလုပ်တတ်ဘူးတခုဆိုရင်နည်းနည်းအဆွန်းထိရောက်သွားတယ်ဟိုဘက်ဆိုရင်လည်းအဆွန်းဟိုဘက်ထိပြန်ရောက်သွားတယ်ဆိုတော့ကျွန်တော်ရှစ်တန်းပြန်ကြတယ်ရှစ်တန်းကမြန်မာစာအမြန်မာစာမဟုတ်အင်္ဂလိပ်စာနှစ်မှတ်နဲ့ကြတယ်တဲ့ဟာအင်္ဂလိပ်စာနှစ်မှတ်နဲ့မကြချင်ဘူးအများကြီးနဲ့ကြရင်လည်းကြပေါ့လေနှစ်မှတ်နဲ့ကြတာဘာလို့မှလဲနော်ဟိုဗမာလိုပေါ့လေဟာအုံဒက်တောက်နေပြောဒီဘန်ခနာဟိုအောင်ခံနီးလေးအကြခံနီးလေးဆိုတမျိုးပေါ့လေအောင်ခံနီးလေးဆိုတော့ဘာမှမထူအဲ့ဒါကျွန်တော်လည်းအဲ့မှာတော်တော်လေးစိတ်ပြတ်တယ်အဖေလို့ကျွန်တော်ဒီမှာမနေကျင်တော့ဘူးလို့ဖလားမနေကျင်တော့ဆိုတော့ဖလားမနေကျင်တော့ဘူးလို့ကျွန်တော်ပြောတယ်ဖလားမနေကျင်တော့ဘူးလို့ပြောတော့အဖေကဘယ်သွားကျင်လဲတဲ့ကျွန်တော်မသိဘူးလို့ကျွန်တော်တင်းတင်းရသွားကျင်တယ်ဆိုတော့အဖေကနောက်ဆုံးကျွန်တော်တောင်ကြီးမှာပို့လိုက်တယ်တောင်ကြီးအဲ့ဟိုဥချန်ကမ်ပုံတို့ကြားရင်ကြားမှုပါပေါ့လေအဲ့မှာပို့တော့အဲ့မှာကျွန်တော်ဇလန်ဆလေရောဇလန်ရှည်တယ်နည်းနည်းတော့ရှည်တယ်ဒါဒီနေ့အချိန်ရက်ရှိတယ်ဆိုတော့ကျွန်တော်လည်းပြောကျင်တယ်အမိဘတွေလာပြီဆိုရင်လည်းမပြောချင်တော့ဘူးဆိုတော့အတောင်ကြီးရောက်တော့ဘာဖြစ်လဲဆိုတော့ကျွန်တော်အတော်တိကျမှာပေါ့နော်အာတော်တော်ဟိုတင်နှံပေးရကောင်းတယ်
ကျွန်တော်တို့တောင်ကြီးမှာနေတော့ကျွန်တော်တို့အခန်းလေးတစ်ခန်းနဲ့မှာထားတယ်ထမင်းကိုတပကံမဲ့ကျွေးတယ်အဝဘယ်တော့မှမစားအောင်ထမင်းကလည်းဘာနဲ့စားလဲဆိုတော့မြေပဲကိုသူကြော်ပေးတယ်ပဲဟင်းနဲ့ဒါပဲဒါမဲ့အဲ့လိုလှုပ်လိုက်တော့ဘာဖြစ်လဲဆိုတော့စားခြင်းသလားမပေးနဲ့ထမင်းကလေမြေပဲဆိုရင်ဟာရေလဲမြေပဲစားရအောင်ဆိုရင်တော်တော်လေးဟုတ်နေတာနော်ဟိုမှာလေတောင်ကြီးမှာလေအဲ့ဒါကျွန်တော်လဲငယ်ခဲ့တဲ့စားမကြည့်ခဲ့ဘူးစားဆိုရင်လုံးဝမကြည့်ခဲ့ပဲနဲ့ခုနှစ်တန်းရောက်လာတာရှစ်တန်းကျတော့ကျွန်တော်မကြိုးစားလို့လည်းမလဲပြီးတော့ကျွန်တော်တို့ကကျွန်တော်တငယ်ချင်းပုံခန္ဓာဆိုရဲကျွန်တော်တငယ်ချင်းနဲ့နှစ်ယောက်ပေါ့လေပုံခန္ဓာတင့်တင်းမှာလိပ်ပွေးရပုံခန္ဓာသူကျောင်းနေအောင်ဟာရှမ်းနေရလဲသူတို့ကဟာချင်းလေးချင်းလေးချင်းနှကောင်အဲ့လိုခေါ်တာကျွန်တော်တို့ကလည်းအသားကစကားလေးဝဲပြောဆရာတွေကဆောက်ပါလေဟိုချင်းလေးဒီချင်းလေးချင်းနှကောင်အဲ့လိုခေါ်ကြတာဟာကျောင်းနားလဲနားတယ်ပြီးတော့ဟိုကចောင်းမှာလဲတမျိုးအိမ်ရောက်တော့လဲတမျိုးအဲ့လိုဖြစ်နေတာပြီးတော့အိမ်မှာကျတော့ဘယ်လိုဖြစ်လဲဆိုတော့တောင်ကြီးမှာတောင်ကြီးနေဘူးတဲ့လူသိကြမယ်ရေကအင်မတန်မှရှားပါတယ်ရေကတော်တော်ရှားတယ်ဆိုတော့ကျွန်တော်တို့ပြပါ3လုံးအိမ်ကနေပြီးတော့အိမ်ရောက်ဟိုဘက်တောက်မှာပေါ့နေအဲပြပါ3လုံးထားတယ်ပြီးတော့ကျွန်တော်ရေထွက်ဦးမှာရေခတယ်တောင်ကြီးမှာမနဲ့အစောကြီးနော်ဒီဇင်ဘာလနိုဝင်ဘာလကျွန်တော်ရေခတယ်ပုံကြီး3လုံးပြည့်ထာနေထာနေအဲ့လိုခတ်လားအဲ့လိုခတ်ဟာအေးလေအေးပြီးတော့အဲ့ကိုခတ်ထားတဲ့ရေနဲ့လဲချိုးရလားဆိုတော့မချိုးရအောင်ကဲမင်းတို့ရေချိုးခြင်းရေထွက်ဦးသွားကြတယ်ရေထွက်ဦးက3မိုင်ရှိတယ်ဟာမနေ့အစောကြီးကျွန်တော်တို့ပြောရေကလည်းညဘက်မချိုးရအောင်မနေ့ပဲချိုးရမယ်တဲ့ဆိုတော့ကျွန်တော်မနေ့အစောကြီးတောင်ကြီးတိတဲ့တိုင်းတော့ကျွန်တော်ချင်းတော်လိုပဲအေးတယ်ဒါပြေးတယ်ပြေးတယ်ပုံကနာလည်းနှစ်ယောက်ပြေးတယ်ပုံကနာတိတိကြမှာပေါ့လေပြေးတယ်ဟိုရောက်တော့ရေချိုးပြီးတော့ဖြစ်ချင်တော့ရေထွက်ဦးကလည်းလူမျိုးပေါင်းစုံလာချိုးတဲ့နေရာဆိုတော့ရေကတိတ်မတန့်ဘူးထင်တယ်ဟာပွေးရပေါက်ပြန်ရောဟာတေရောအဲ့ပွေးရလည်းဒီပေါင်ပေါင်တောင်ချမ်းကပွေးတွေပေါက်လာတာဟာဘယ်လိုကူရမလဲပေါ့လေအဲ့ပြောဖြစ်ချင်တော့ဒီသတင်းကျွတ်နဲ့သတင်းကျွတ်လာဘာလဲဘာပွေးနဲ့လည်းမသိသွားတိုးတော့ပွေးသက်စီပွေးသက်စီဆိုရောင်းနေကျောင်းနဲ့တရားတွေ့ကြအဲ့ဒါပုံကနာလည်းနေရာပေါ့လေသူကတော့ဖင်မာလာဘယ်နေရာလဲမသိပွေးပေါက်တယ်ကျွန်တော်ကတော့ပေါက်မှာအဲ့ဒါနဲ့ဘာဖြစ်ဖြစ်ဒီပွေးတော့တတ်မှာဖြစ်မယ်ဆိုပွေးသက်စီဆိုတော့ပဲဆိုတော့အဲ့ပွေးသက်စီကလည်းထိုးလိုက်တော့တော်တော်ဆက်တာမပေါက်ဘဲနဲ့ပူပွားလာတယ်ဟာတေရတေရအဲ့လိုတော်တော်လေးဒုက္ခရောက်တယ်အဲ့ပွေးကကျွန်တော်တော်တော်လေးကိုခံလိုက်ရတယ်ပြီးတော့ကျွန်တော်တို့အဲ့ဒါအဲ့ဘိုင်းတော့ထားလိုက်တော့မယ်နော်ပွေးသက်တဲ့ဘိုင်းတော့နည်းနည်းရှည်တော့လေအဲ့ဒါကျွန်တော်ဆောင်းဝဲတော့ဆောင်းဝဲတော့ရှစ်တန်းကတော့ကျွန်တော်အရင်ကစူးစမ်းတယ်ပြောအခြေခံလည်းမရှိခဲ့တော့တော်တော်ခက်တယ်စာစူးစမ်းတာတော်တော်ခက်တယ်နော်ပြီးတော့ကျွန်တော်တို့အခုလိုပဲပေါ့လေကြက်သူရေးကြက်တယ်လို့ကြက်တယ်ပြီးတော့တင်ကြလို့ဆိုရင်လည်းတွတ်တလားမမင်းနဲ့အဲ့ဒါကျွန်တော်ရှစ်တန်းကကျွန်တော်ဂုံထူးသုံးလုံးနဲ့ထွက်လာတာအမလေးကျွန်တော်မစင်းလာလို့တော့မမိဘူးတဲ့ဟာနော်ကျွန်တော်ဂုံလူသုံးလုံးဟာမစိုးပဲပေါ့လေအဲအဲ့တော့ကြောင်းကလည်းအဲဒီချင်းလေးမစိုးပေါ့လေအမေတကွကိုတော့ဟုတ်လာပြီထင်တာတလားအဲ့ဒါဘာဖြစ်ကျွန်တော်ဘဝအဲ့မှာတောင်ကြီးမှာတော်တော်လေးကိုအပြောင်းလဲဖြစ်တယ်ပြီးတော့ကျွန်တော်အတော်ကိုလည်းကျွန်တော်ကျေးဇူးတင်တယ်ဘာဆိုတော့ကျွန်တော်မိဘတွေကိုအားကိုးပြီးတော့တက်ရှင်လာခဲ့တာနော်တောင်ကြီးရောက်တဲ့ခါကျတော့ကိုအားကိုဖြစ်သွားပြီလေမိဖလည်းမလုံးလုံးမရဘူးရေထမ်းရတယ်မထမ်းဘူးတဲ့ရေလည်းထမ်းရတယ်ပြီးတော့ထမင်းလည်းတနက်ပဲတပကံပဲစားတယ်ပြီးတော့ကိုကလူငယ်ဘယ်လောက်ရှိမလဲ13-14လောက်ရှိမလဲဆိုတော့အဲ့ချိန်ကအရန်ကိုစားကျင်တဲ့ချိန်ပေါ့နော်မစားရဘူးထမင်းအခုဆိုရင်ကျွန်တော်ဟိုဟာလေဒီကညီကောင်တို့မတွေညီဘဲနဲ့ဘသူထမင်းစားကျင်မလဲမစားကျင်ဘူးဟုတ်တယ်မလားညီဘဲကဘူဖင်းကောင်းလို့မတွက်ဘူးဟိုမှာကောင်းသလားမမေးတယ်ဒီပဲဟင်းချက်ရစေစားကျွန်တော်အဲ့လိုတော့မရဘူးဟာအန်တီပုံကနာနဲ့အန်တီပဲဟင်းချက်ထားတယ်နော်ဟာတော်ပဲအဲနေရောက်သားပြီးတော့ကျွန်တော်လည်းပတ်စံမရှိဘူးလေပြီးတော့ကျွန်တော်တို့ကအချင်းကလည်းဆိုးအချင်းကဆိုးတာတော့မဟုတ်ဘူးအတော်ကညစဉ်မထွက်အောင်တဲ့ကျွန်တော်ကလည်းရုပ်ရှင်ရဝါဒနာပါတယ်နှစ်ယောက်စလုံးအဲ့ဒါရုပ်ရှင်ကလည်းတော်တော်လမ်းလျှောက်တယ်နှစ်မိုင်လောက်သွားတယ်အဲ့ဒါခြေရင်နဲ့သွားပြီးတော့တခါဆိုကျွန်တော်တို့တကားကပိတ်ထားတော့တကားနေမထွက်ရဲဘူးဗရင်ဒါကနေပြီးတော့ဟိုပတ်ပြီးတော့ထွက်ရတယ်အိမ်ကလေအပေါ်ထပ်မှာဗရင်ဒါကနေပတ်ပြီးထွက်တခါဆိုကျွန်တော်ပုံကနာအပေါ်ကနေပြုတ်ကျတော့ရရတယ်
အဲ့ဒါနဲ့အဲ့လိုပဲပေါ့နော်ကျွန်တော်တက်ရှင်လာပြီးတော့ကျွန်တော်မိတ်ဆွေတွေကြတော့လေဒီဟိုချင်းအောင်မှာနေတဲ့မြင်းမိတ်ဆွေတွေကြတော့ရက်နဲ့ဆေးလိမ့်နဲ့ဟိုအမျိုးစုံနဲ့သူတို့တချို့တွေလည်းတည်တဲ့လူလည်းရှိတယ်အဲပြီးတော့တို့တို့လူရင်းတူရှင်းပြောရမယ်ဆိုရင်ကျွန်တော်ဘဝကျွန်တော်ထင်တယ်ဒီတောင်ကြီးမှာတော်တော်လေးကိုအပြောင်းလဲဖြစ်သွားတယ်လို့ကျွန်တော်မြင်တယ်ပြီးတော့ကျွန်တော်ရောင်ရောက်တော့လဲကျွန်တော်စူးစမ်းတယ်အခြေခံတော့မရှိပဲမရှိခဲ့ဘူးဒါပေမဲ့တော်တော်စူးစမ်းတယ်ကျွန်တော်ဘဝပေါ့နော်အဲရောင်ကမှာနှစ်နှစ်နေပြီးတော့ကျွန်တော်ဆယ်တန်းအောင်တဲ့အချိန်ကျတော့အဖေကပြန်ကစားလို့ရတယ်ဆိုတော့ကျွန်တော်ပင်ပေါင်းလုံးဝရက်လိုက်တယ်ဆယ်တန်းအောင်တဲ့အချိန်ကျကျွန်တော်တက်နစ်ပြန်ကစားတယ်အဲ့မှာပထမနှစ်မှာပဲဟာပထမဆန်းပထမတန်းအတင်းလိုက်ပြိုင်ပွဲပမာပြီပေါ့နော်ပမာပြီတစ်ခုလုံးမှာကျွန်တော်တို့ရန်ကုန်တက္ကသိုလ်အတင်းအနေပြီးတော့ကတ်စတမနိုင်ခဲ့တယ်အဲ့ဒါကိုသတင်းစာထဲမှာသူတို့ဓာတ်ပုံတွေပေါ်နေတေးချထည့်လိုက်တယ်အဲ့ဒါကိုကျွန်တော်ဟိုးအရင်တော့ချင်းတော်ကကျွန်တော်ရဲ့မိတ်ဆွေတွေတချို့တွေပေါ့နော်တန်းတဲ့လူတွေကတွေ့တော့ဟာဒီကောင်ခိုင်ပြီးမဟုတ်လားတဲ့ဟာဒီကောင်အသက်ရှင်သေးလားတဲ့ဟာဟာဒုက္ခပဲလေအစကျွန်တော်ပြောချင်တာအဲ့လိုကြားတော့လေဟာကိုကတော်တော်မဟုတ်ခဲ့ပါလားဆိုတော့တော်တော်လေးကိုတီးခဲ့တယ်တလားကိုကတော့အဲ့လောက်ကြီးမတီးခဲ့ဘောလေဒါပေမဲ့အဲ့လိုကိုမြင်ခဲ့တဲ့လူတွေရှိတယ်တော်တော်များများအဲ့လိုပဲဟာဒီကောင်အသက်ရှင်သေးရဲ့လားသက်ရှင်တယ်သူမဟုတ်ရဲ့လားစသဖြင့်ပေါ့နော်ဆိုတော့ကျွန်တော်အသက်တာတော်တော်လေးကိုထူးထူးဆန်းဆန်းပေါ့လေပြီးတော့ကျွန်တော်ဖေးဒီပုတ်ပစ်ရှိမှလည်းဒီလိုအသက်သက်ခါမယ်လို့ကျွန်တော်တခါမှမတွေးဘူးကျွန်တော်နောက်မှတောက်မှပဲထိုင်မယ်ပြီးတော့အေးဆေးပဲနေမယ်စသည်ဖြင့်ပေါ့လေဒါပေမဲ့ကျွန်တော်စိတ်ထဲမှာလေဖရားလိုတော့တော့ရှိလိမ့်မယ်လို့ကျွန်တော်ထင်တယ်ဒီနေ့လည်းဒီမှာကျွန်တော်တို့ဒီလိုပြုစည်းပွေးပြီးတော့ကျွန်တော်တို့ဒီလိုဖရားနာမပေါ့လေကျွန်တော်ထင်ရှားအောင်ကျွန်တော်လုပ်နေတာလဲဒါဖရားရဲ့အလိုတော်တကူတော့ရှိလိမ့်မယ်လို့ကျွန်တော်ထင်တယ်ကျွန်တော်ကိုယ်တိုင်လည်းမသိဘူးဖရားဘာအလိုတော်ရှိလဲဆိုတော့ကျွန်တော်တို့တပြေးပြေးနဲ့တော့မြင်လာလိမ့်မယ်လို့ကျွန်တော်မြင်တယ်ပြီးတော့ဒီမှာလည်းညီကောင်မမတွေလည်းရှိပါလိမ့်မယ်ကျွန်တော်လောက်မဆိုးတဲ့လူလည်းရှိတယ်ဒါပေမဲ့အထွေကြုံမျိုးမျိုးပေါ့လေရှိတဲ့လူလည်းရှိမယ်ပြီးတော့တက်တက်ခံပြီးတော့လည်းအားပေးကြပါလို့ကျွန်တော်ဒီကနေတိုက်တွန်းခြင်းတယ်ကျွန်တော်ဇလန်းကတော့အတူချုံပြောရမယ်တော့ဒါပဲပေါ့နော်အားလုံးကျမ်းစာလေးလူတိုင်းအယောက်တိုင်းဖျားခြင်းကောင်းကြည့်ပေးပါစေ